This is Radio Free Asia. The following program is in Burmese. Tara sini mingla ba khmyar dikni 2018 khu ne Julai la 25 ye Myanmar Tagrit 380 khu Duliya wa so la 17 ye lolat de asha tan RFA ye Boudou ne nya Myanmar bai season le ko American Bureau su Washington DC myo ro ga ni thai ye tan lwin ni ba bi khmyar. ကျွန်တော်ကနေရင်ကျော်ပါကျမကခင်ခင်ဤပါရှင်RFA ရဲ့ညမဲ့စီစဉ်တွေကိုမြန်မာစံတော်ချိန်9:00ကနေ7:00အထိလိုင်းကီလိုမီတာ22ကီလိုဟတ်စ်13.6 3 ညလိုင်းကီလိုမီတာ28ကီလိုဟတ်စ်9.3 ညရုပ်ဖြင့်RFA Burmese Facebook စာမျက်နှာကလည်းတိုက်ရိုက်တိုင်းလွှင့်တော်မှာပါရှင်ဟုတ်ကဲ့ပါဒီကနေ့ညကျွန်တော်တို့တင်ပြမဲ့သတင်းတွေထဲမှာတော့ဖအန်နဲ့ဘီလင်းမြို့နယ်တွေမှာလူပေါင်း1000ကျော်ရေပိတ်ဒုက္ခရောက်နေကြတယ်ဆိုတဲ့သတင်း တော့ကလာမဲ့နှစ်ဆက်အသုံးစီအတွက်ကိုကာကွယ်ရေးဝန်ကြီးဌာနကကြံွယ်ဘီလီယံ3000000ကျော်တောင်းခံထားတဲ့သတင်းပါဝင်တခြားထူးခြားတဲ့သတင်းတွေတင်ပြသွားမှာပါဟုတ်ကဲ့ပါသတင်းတွေပြီးနားဆင်ရမယ့်စီစဉ်ထဲမှာတော့ဝေါ်တောင်ယူနီတီအားလုံးပြည့်စုံဆုံးကုန်ချောင်းနေကျောင်းနေလဲကုန်ကြီးရဲ့ချင်းတို့လုပ်ပြီးကျွန်တော်တို့ဒီကားကိုလည်းဆောင်းရုပ်ကိုလည်းမြေမြုပ်သိမ်းနေပြီးဒီကျဲအင်းအားနဲ
ဒီနေ့ကျွန်တော်တို့ရဲ့ပတ်သက်ပြီးဆက်သွယ်မြင်းမြန်းချက်ချင်းမှာပြေဆုံးကြရမှာပါဒါပြင်လဲတွဲလုံတုတ်ကွေးယောဂဖြစ်ပွားမှုရှစ်ထောင်ကျော်ရှိနေတဲ့အခြေအနေနဲ့ပတ်သက်ပြီးဆက်သွယ်မြင်းမြန်းချက်နောက်ရခိုင်ပြည်နယ်ကတင်ဆက်ခံလက်မြေတွေပြန်ရရေးတောင်းဆိုနေမှုတွေအကြောင်းတနင်္လာနေ့မွန်ပြည်နယ်ကရေကြီးရေလျှံနေတဲ့အခြေအနေတွေပါဝင်နောက်ပိုင်းမှာတော့စာဝိုင်းပေးဝိုင်းစကား
Today, we are going to talk about the Dawson's and the Dawson's. Okay, Bashi. A cool year by ma, more semi-jet, Yatomi, Tanumi, Tanida, Jang, Gayne, Pam, Munene, Limeboy Munere, Ma, Jibi, Toka, the Shitango, Shini, Vichibare, the Yibi, Toka, the Dread, Sana Yakane, Jamai, Sasha Muyashi, and Susan Betare, Lu, Gayne, Soya, Pue, Bama, Diana, Yaya, Winji, Udeza, Tolain Trigger, Yobare. ဒီရတော့တက်နေတယ်ဗောဒီညကျတော့ပကန်းအားလုံးကိုမိနေရင်လေးမနေ့ညချက်ဖို့လာပြီလေအခုကတော့6000ကျော်ရှိတယ်ဒီကတော့ဒီစကန်အားလုံးကိုလုံးလုံးနဲ့တမကြီးဆိုင်ရောအရင်တော့ဤတန်းအားသာရေခေစားမိခေစားအကုန်လုံးသူတို့ကိုအဖွဲ့စုံနဲ့တာဝန်တွေတည်တဲ့ဖွဲ့ထားပြီးရေဘေးဒုက္ခတွေ6000ကျော်အထိရှိနေပါတယ်လိုင်းပွဲမျိုးနယ်မှာဆိုရင်လေကေဇယ်ရေးစကန်55ခုမှာရေဘေးဒုက္ခတွေ 2000ပြည့်နှစ်ပြည်နယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနရဲ့စီးရင်တွေအကြတရပါတယ်လူမှုဝန်ထမ်းကေဇယ်ရေးနဲ့ပြည်နယ်နေရာချထားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးစိုးအောင်ဟာဒီနေ့မနေ့ပိုင်းကဖအံမျိုးကိုရောက်ရှိနေပြီးဖအံလှိုင်းဘွဲ့ကော့ဂရိတ်မြောက်ရီမြို့နယ်တွေမှာရှိတဲ့ရေဘေးတင့်ဒုက္ခတွေအတွက်အလွန်ငွေကျပ်သိန်း 935,000 မြို့ရအရောင်းနားဆိုစင်တဲ့ခါသာအောင်ရောင်းနေပြီးတော့ဖိုးသွားကြောက်ချားဆိုတာအဲဟိုအနိုင်ပိုင်းဆိုတာအဲအိဟိတော့မြောက်ဝင်တာအဲ့ဒါတွေကဟိုပုံးကြောက်မှတင်လာတယ်အောက်သက်ဒီကောင်မှတင်လာတယ်ဒီရတော့ငါးရပတ်ဝန်းကျင်တော့ရှိတယ်ခြေဘေးတင့်ပြည်သူတွေကိုကယ်ဆယ်ရေးစခန်း၃ခုဖွင့်ပြီးရမိရဖတွေစေနာရှင်တွေကကူညီပေးနေကြောင်းနဲ့မွန်ပြည်နယ်ကရင်တိုင်းသားရေးရဝင်ကြီးနဲ့အဖွဲ့လာရ
ရှိခဲ့တဲ့တနင်္လာညနေမှာရေအနှဲငယ်ကြသွားတာကြောင့်ရေကြတဲ့ကြေးရွာတွေကစတင်ကြောင်းတွေဖွင့်လှစ်နိုင်မှုပြင်ဆင်နေကြတယ်လို့လည်းသိရပါတယ်ရှင်။ဒီတဲ့ရင်ကို RFA တနင်္လာကိုကျော်လွင်ဦးဖေးပို့လိုက်တာပါရှင်။2018ခုဘာနာရေးနှစ်အတွက်ကာကွယ်ရေးဝန်ကြီးဌာနအတွက်စစ်စင်ရေး 300ငါးဘီလီယံကျော်ပါဝင်စုစုပေါင်း 300.2 ဘီလီယံတောင်းနှင်ရာကျော်ကိုပြည်ထောင်စုလွှတ်တော်မှာဒီနေ့တောင်းခံလိ
2016年7月、新马街内办案人员查拿个所有东西，加比例那当晚泥巴当干查了个。文尼查拿四十口个，比方说说这么些人，点加把嘞。第一东西的这个加个人文尼查拿个加比例，东南亚叫呢，不得阿娘从当干嘛嘞？那到2017年7月，班那人员查拿个加比例，东南亚叫呢，不得阿娘从当干嘛嘞？那到2017年8月，比例，东南亚叫当干个比。 酷，这些十个班那一年嘛毕业的班那一年的，俺在国内毕业就报名当看了嘛。那从这些十个班那一年的当看呢，这毕业那当官泥巴嘞，咱们一今年也是呢，路目高个少少一路在乌沙边亚塔来路，是嘛？一年班那一年无所谓啊，路走过的啦，那是当然的个，听讲个吧嘞。是嘛？一年班那一年他那个这毕业俺让看人家叫呢，伢从当看嘛嘞。 这是呢，算用文艺谈那个读的，伢种呢，这鼻梁伢种伢呀就当看嘛嘞。所以啊，当在这鼻梁那当官老当看，别面也为个鼻梁那当家为西路，路梅鼻梁伢种泥巴西巴嘞。第路梅个鼻梁琵琶青梅呢，不把俺皮子别面路是吧嘞？比方说，生或者别伢东生呀，屋里讲嘛。 亚东为给啥个？将来妇女谈那里个，那边点表吧呢？马来西亚呢？印度啊，那个嘛，都卡在瑞天的参加嘞，前代人呐，亚东交过，拉美呢，那趟是过过内地人嘛，东是第一，那宋朝的内一边家务，虽然一些啊，古拉他们家都卡在那三亚马哈米吉勇啊，送片来的一包，前代人也把的超过啊，赶过来吧嘞，前代人呐，都卡在瑞内一边也嘛。 你嘛，苏亚个变来立场也反新的偏离吧，我们拉苏的苏人木匠赶快打路，青牛打地木格的把地也转移木，是来接五笔头啊表白的。我原来是干那边了，主要个我偏不青的风山木包的，我主要个地青边那个，俺们从以前那里那炒股要那边包的，就是说马来西亚嘛，西的，就是说青牛要的，要的嘛西的青牛要啊的，好，就是帮啊。 我当老师呢，这里过来，我今朝来了，他老师是，这个过，而且个，那查过，在帮上班的比较，我来拿比较嘛，东单的，从别的工厂有，前面那屋路进入个，我有啥的个？那是马来西亚人家嘛，要你的，请大爷的，东当老师的，将来那当老家咯，印尼人家嘛，要你家啦，路表白的。 ตัวเรือฮะท่องกูอยากกูจะกูกูเห็นเราเคลียร์ชิ้นบินเนี่ยด้วยสิบเอ็ดเจ้าเนี่ยส่งความบีทัดตัวจ้าดูเรื่องที่เดินลุเลตีอาบาร์เลยยูเอ็นเอชซีอาร์เนี่ยชิ้นบินเนี่ยด้วยชิ้นเนี่ยกูมีเพียงกุญสินบีเดชาเลลาบีมาดาส่งพิจารณาลุสไลน์เจ้าอุบิกท่องอาบิอาบาร์เลยยิ่งมาสุยาเบกาเลยชิ้นตายน่ารู้กูเป็นเลขาในโบด้วยเนี่ยทายเนี่ยโลกันคนละหนึ่งซีซันบีมาดาเลขันเดินลุเลสุบาร์เลย เช่นตัวใจปาร์ตี้เช่นดิโมกราซีเพื่อโจเช่นมิวดาดิโมกราซีปาร์ตี้โชเช่นมิวดาปาร์ตี้แต่ยังน่าลืมยศมีอาคุณยศปาร์ตี้คุ้มมีมิวดาปาร์ตี้รูปูด้วยบิดาเจนยาเจทุกอย่างน่าเล็ดไปเลยที่เดินงูอาร์เฟ่ที่เดินดาวกูโจตูไปปูเลยดาวเช่นคนละเรื่องตัวเรื่องตัวกูยอกันเนี่ยแต่ในงานลงไปสู้ในดูเรื่องงานยาวสิบปียอกันจะปล่อยดูสิทำไม่ยาวจะสิบปีเลยเรียรีอย่างงูโมเน่แต่ในนั้นสาเร ใจเนี่ยปีนี้เรามาวุ่นตกไปมีอาชีพที่ปล่อยเลยลูกจะมาอยู่เนี่ยอาก็ว่าวันนี้ท่านน่ะดูเดียร์เนี่ยจะยืมมือตักเตอร์โซลิงอ่ะพี่บ้านเลยยังไงเดี๋ยวตลาดอะไรดีเนี่ยยังมานั่งตะวันลงมาบ่เนาะชิดท้องเนี่ยชิดเสร็จเลยยอดก็จะพามุชีวิตนี่จะเอาอะไรไปส่งมุกที่บ้านเลยเนาะไอ้ยาวิตายเนาะก็ยังงูตายเนาะก็มุ่งที่เนี่ยบ่เนาะเนาะเดี๋ยวจะนั่งจะนั่งเดี๋ยวนี้นายตายที่ตาจีบ่เนาะมีอะไรลีนี่อะไรก็จะมีอะไร
ยังคงมองจนในนายยักษ์ใหญ่เนี่ยเชื่อมันไปต่อเรื่องก็ป้ายบีติดเนี่ยไปลงอันนี้สั่งยักษ์ไปเลยจุงละนักสมบัติที่จะในงานนู้นยอกาพิบวันเรื่องอะไรจะสิบีตลาดจนต้องมองนิวาลตัวละละบ้าวันนี้ก็จะเนี่ยลงลูกต้องมองจะทำจอตัวลงตัวก็ยอกาพิบีไปส่งเนี่ยลูกเดียกู้เสียสิ่งเดียว ทีนี้มาโยกะที่ป่วยนู่นโยนเนี่ยนู่นเลยตัดกระสุนเองอ่ะเจ้าบ่เลยไปลงตัวก็โยกะฮะยามันในงานก็ท่องกูอยากเช่าเสร็จเลยกูเนี่ยก็สัตว์จริงวิญญาณลาบีท่องกูอยาก
คนเสพเนี่ยมายังงงใจมากายโยกาตัวเนี่ยพี่ป้าเก็บอะไรแต่ถ้าเสงาคุณเนี่ยมารอลุลีต้องจอดตัวเนี่ยตัวเกยโยกาพี่ป้าเกลือในงานตัวลุงตัวเกยโยกาทำไมมายโยกาพี่มีอาชีพไม่พี่ป้าเลยดีตรงโอ้อาร์เอฟเอตรงเราไม่ตีวิมินเซ่ไปปุ่นเลยจ้าบ้าแม่เลี้ยงมาสุยาติชูชายตัวเป็นพ่อเคราเจ้าในงานนอจิโยเปียเสมุปงมางายงาข้ากุยเนี่ยที่อาญสัยเนียเรกูจอมยูเชียว ที่นี่ชั้นยาตาจิมยูเนตียายงาลูกเจเนตทองแดงตุนิควะชั้นมาเล็กไปนับเพื่อตัดตีทวสุเจดีติมยาเจดีบอมูดีบีซินจินตงตียาเนไม่ชั้นมาเคราพี่เดลูชั้นยาตาจิมยูเนตียายงาตียายงเปลี่ยนใจยาสีอุจจารสารเลงอาเปียวไปกูว่าตียาสีมาจันทร์ลุลุลเล่ตียาสีนั่งเงี้ยชิมชิบไปแล้วที่เชิดกาจันทร์เลยจันทร์ว่าซินจินตงตียาสุเรียนี่มาจันทร์ตียาตุจียาตุลุกชนัยลุลุมยา ที่เอลูเนี่ยที่เอลูเป็นตัดดีสิสิเนี่ยตัวเอ็ดทัศน์สุเจดีสิเนี่ยตัวเอ็ดตัดดีติมยาจุดดีสิแล้วถ้าเกิดเราจะรู้ว่าสุเจดีขยันดูเนี่ยสุเจดีขยันดูเนี่ยตัดดีติมยาเลยตัดดีสิเนี่ยตัวเอ็ดตัดดีติมยาจุดดีสิเปรียวว่าไม่ใช่เนาะแล้วเพื่อตัดดีทัศน์สุเจดีเนี่ยเพื่อตัดดีกันติมยาเจดีบอกมามูดีดีหรอมาตัวดูเย่เส้นเจดีเนี่ยไม่ใช่มาแล้วเส้นเจดีตัวเอ็ดสุเจดีตัดดีกันติมยาเจดีบอกมามูดีดีหรอที่หูสองเจ็ดพี่
Dini chamate meha diamyata mu mishire etwe yugan tindwame lu, uto myushu ye shini pitu uzo wika biyaware. Bigarini okula runga, manilimyo tatana natonga ya bingman wen twin to bingmo ketare, tangaro shipane lunga uo, nangeno dinyo piase mu pongma ngaya nga kagwe ya diaswe sugera pibare. Tanga shipao tatana uzi tanaga diaswe sugera pibi, lunga uro ture utoi uzi tanaga diaswe sugera pibare. Any tega, make time for Jenny there, good job, Mushiguro, a chase, satellite, and jar, young jay, lizard, leading young ma, make time a care up your body. Any hurema, bawinet, danga, nabane, lule ugo, whatever it is, jinya tara pibi, danga, chaubaguro, be here at December laga, and look Janet town there, the net chaulazi, tamat tara pibare, did the ring of RFA the end of Maki mini when people lay dava. A girl's life was destroyed. Banga Nyunju Sinkanzago, Mumbi, Lu Queen Foundation, Tanagret Kupite, Amyotamine Kale Queen Sizinga, Tini, Tupianipare, Manika Mashlama among Ganga, Acha Dansore, Sinkanza, Tupian Bina Pine, Tapibore, Tanga Marine Murigo, Sitanka, Popia Rapsipi, at that Tony Tamira Macha. มาตอมเตียจุจิขันยะเลยโลอเมียวตมีเนี่ยคลีควีนซีซั่น2ในเยมูมีท้อช่างอ่ะเปียวว่าเลยแต่อันเนี้ยจังหวะต้องเนี่ยกันเนี่ยซาวิจะ ที่กันเองมาเรียนเนี่ยตัวละบ่เนาะเด็กจะเฝ้าสักคนก็เท่าแก่ได้สี่ยังแค่สายฟอลล์เอลเท่ากันบ่เนาะนั่นไงน่ามาเรียนผู้เรียนเฉพาะนี่ดีมันนี่กันเนี่ยนั่นสิตอนนี้ลงมาดินเนี่ยเฟบรุลาที่ตั้งเองมาเรียนผู้ต้องเสียต้องอยากให้นุ่มยาลาเรียนลูกพี่ได้ยินยี่ท่านนักการเรียนทุกอย่างทำอะไรมองพี่เนี่ยมาเฉพาะเลยมาเรียนผู้เรียนมาเนี่ยน่าดูเท่าไหร่ลูกก้าเจียวโอ้ช่วยมือกูแต่งจามีไหมเจียวเส้นเตียสีเนี่ยค่ะ จุลนุรุกอพยพไปเยือนอยู่ราเทนี่นายเจ้าลูกพี่ๆยอดเจี๊ยบลูกพี่ๆอเมริกาจะไปเรื่องสิงคโปร์มาพบยามาเองเยสักครั้งหนึ่งแต่งจ้าเลยที่ได้แม่พี่เนี่ยพี่ที่อาศัยอยู่สนิทกับจิมเจ้าชาวซานี่เลยลูกเลยพบยามาเองแต่เจ้าแต่งงานมาเรื่องมือจุลนุรุกอมีเงินสั่งซื้อที่ดีเยอะๆเยือนอยู่เต็มปีจุลนุรุกอเมริกาไม่เป็นเต็มมือลูกเลยสิงคโปร์มาได้ตัวมาเอง กระเช่นที่เนี่ยพากันอยู่ในสิ่งมุ่งเจียวอุสุมั่งมองว่านี่ก็เอียเจรนาจำเย็นลูกเอ๋อเข้ามามันนี่ก็ต้องเก็บเงินพิจารณาเจ้าเจ้าส่งในดูนักสักคนในอุทิศนี้ไปพากันดีตาอุชโยยเพื่อกับอุสังบีเสียงเดียร์ในเช้าพุยกระเช่นนี้ไปไหมที่เนี่ยเนี่ยต้องนายเจ้าที่บ้ามาไม่ตัวสีเดียวเจ้าสิ่งมุ่งอุชโยยยุ่งยุ่งเย่ดาวเวมูอุมังวิกาพิจารณาเลย นั่นสักคนนะนั่นสักคนอาคุปะพูคนละที่เนี่ยชาฟุนี่วะเลยเนี่ยโอ้ช่วยอาอุซีบีดอมาอย่ามีแต่ดับไฟเจ้าเชนีนุ่มกุญย์เดินอาลุ่มมาพอดีอ่ะตัวเดียวเอาหมดว่ามันตัวเดียวแต่เราเนี่ยคุณลอเลยชาฟุนี่เดชีเดียจานาวาโน
ဒီလိုပြောက်ဆုံးကြောင်းစီးရင်လာပေးသူတွေဟာမမုံအောက်မဲလင်းချောင်းစပေါ်နဲ့ဖားပြင်မော်ရွာတွေဘက်ကရေမစေးသမားတွေဖြစ်ပါတယ်ဖားကဲကြောက်ဆင်းလေးနေမြေမှာကြောက်တောင်ကပင်ရံတွေပြောကြတာနဲ့ဆုံးဖြတ်ရေစာပုံတွေပြောကြတာတွေမှာနေ့ရက်၃ရက်လောက်ရှာဖွေပြီးတဲ့နောက်ပိုင်းကဲဆဲရေကူညီရေးတွေကိုရက်ဆိုင်လေးရှိတာကြောင့်တည်ဆုံးသူရေအတွက်ကိုအတိအကျပြောဖို့ခဲရင်ပါတယ် ဆိုရထာနာဆိုင်ရာတွင်လူမှုကွန်ရက်တင်ဖွဲ့တွေကRFAကိုတီးပြပြောထားချက်တွေအရ၂၀၁၂ခုနှစ်ကနေလက်ရှိအချိန်ထိဖားကဲကြောက်စိမ်းမော်နယ်မြေမှာကြောက်တောင်ကပင်ရံတွေပြိုရာနဲ့ဆုံးဖြတ်ရေစာပုံလို့ဆုံးဖြတ်ရေစာပုံတွေပြိုလို့တည်ဆုံးခဲ့သူကအယောက်၂၀၀ကျော်ရှိတယ်လို့သိရပါတယ်ဒီသတင်းကို RFA သတင်းတောက်ကိုကြော်မျိုးမင်းပေးပို့လိုက်တာပါရှင်မန္တလေးတိုင်းပတ်သိမ်းကြီးမြို့နယ်အောင်မြေကြီးဂျေးဝါနာကကြောင်မီရီတုံးဗီလက်မြေဆက်ရုံကိုကန့်ကွက်တဲ့ ဒီတက္ကသိုလ်နဲ့ရဲတပ်ဖွဲ့လို့ရုံးရင်းဆန်ခတ်ဖြစ်သွားပါတယ်။ဆန္ဒပြတာမျိုးပဲကွန်မြူနီကီတွားလာတာတားစီတာကိုရဲတပ်ဖွဲ့ကဝင်ဖမ်းတဲ့အတွက်ထွက်ပြေးနေရတယ်လို့အောင်မပြေကျေးရတာဥွှေအုံကပြောပါတယ်။ခုဒီနေ့ကြတော့ကျွန်တော်တို့ကရွာတဲ့တပုံးလို့ပေါ့လေကျွန်တော်တို့ရွာကိုဗျာအတင်းအကျေးအများကြီးတော့လောက်ရှိတယ်။ကားဆက်ခွန်နေပြီ။အဲ့ဒါကိုအတင်းဝင်လာပြီးတော့မှကျွန်တ
ကျွန်တော်တို့ကတော့ဒီလိုမျိုးပဲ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 ဒီလိုမျိုး
ကျွန်တော်တို့ကဥရှိယုံအပါဝင်၅ဦးကိုခွင့်ပြုချက်မရှိဘဲဆန္ဒပြလို့ဆိုပြီးအမှုဖွင့်လာပါဒေသခံတွေကခွင့်ပြုမိတ်တင်ပေမဲ့နေကြောဖြစ်နေလို့ခွင့်မပြုတာလို့လဲဆိုပါတယ်ဆန္ဒပြဖို့ကြိုးပမ်းမိမယ်ရတက်ဖွဲ့ကဂျန်နီကရင်ခင်ထိတ်မှာတားမြစ်တဲ့အတွက်ဆန္ဒပြပွဲကိုရုပ်သိမ်းလဲရလို့ဒီညင်းစုစီဥပဒေနဲ့တရားစွဲရာကိုလက်မခံနိုင်တဲ့အကြောင်းဥရှိယုံကပြောပါတယ်ဒီသတင်း
ဟုတ်တော့ကိုနေညာချန်RFA ရဲ့အစီအစဉ်တွေကိုဆက်လက်ပြီးတန်လှန်နေပါတယ်ရှင်ကိုနေရင်ကျော်ရင်အခုတော့ဒီသွေးလုံတုပ်ကွေးယောဂနဲ့ပတ်သက်တဲ့တင်ပြချက်တစ်ခုစပြီးတော့ထုတ်လွှင့်ပေးရအောင်နော်ဟုတ်ကဲ့ပါမြန်မာနိုင်ငံမှာအခုဒီနှစ်ခုနှစ်လအတွင်းမှာပေါ့နော်သွေးလုံတုပ်ကွေးယောဂနဲ့တည်ဆုံတဲ့သူ50ရောက်ရှိသွားပြီးတော့ယောဂကူးစက်ခံတဲ့သူဘဝတော့ရှစ်ထောင်နေရာကျော်ရှိခဲ
ဒီနေ့ဒီနေ့တိုင်းဒေသကြီးတွေဆိုရင်ဘယ်နေရာတွေပါမလဲရှင်။အေးရဝီတိုင်းဆိုကျွန်တော်တထောင်900ဆောက်ဆက်နှစ်ကိုဦးချက်ပေါင်းမှုရှိပါတယ်ဒေသမှုဟာ9ဦးကျွန်တော်တို့ရှိတယ်ပေါ့နော်။အဲနောက်ကရန်ကုန်တိုင်းဆိုဆောင်းလေးအတုံးချက်ပေါင်းမှုတော့အသက်ဒေသမှာ10ဦးရှိပါတယ်နော်။ဒီမှာရန်ကုန်တိုင်းဆိုလို့ရှင်သူရဲ့တမိုင်းကိုပြန်ကြည့်မယ်ဆိုတာချက်ပေါင်းတော်တော်ကိုနည်းနေတယ်အတိ
ကျွန်တော်တို့အမှန်မှန်ပြနေပေါ့နော်ဒီလိုထိန်းတော့မှာဒါကျွန်တော်တို့ထောင်း၄၃၀ကျွေးဒီကောမှာတော့ထိန်းချုပ်နိုင်တဲ့နေရာမှာကျွန်တော်ရှိပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အမှန်မှန်ပြနေပေါ့နော်ဆိုရင်တောင်းနဲ့50ချောက်ပေါ့နော်ပြောရချက်ပေါင်းရှိတယ်မှာဒီဆုံးလူကြီးဦးချီပါတယ်ပေါ့နော်အဲနောက်တစ်နေရာကျွန်တော်တို့တနင်္လာရီတိုင်းဒေသကြီးပေါ့နော်900ရှစ်ဆယ်နဲ့မှာ9ဦးချက်ပေါ်ရတ
ဒီနေ့မှာကျွန်တော်တို့ထူးသဖြင့်ပြောရင်တော့ဒွန်းလွန်တဲ့ဝင်တဲ့ပတ်သက်ရင်တော့အတာဝန်ရှိတဲ့မှာကျွန်တော်တို့လူပုဂ္ဂိုလ်မျိုးတွေအားလုံးပေါ့နော်ညမရင်းနဲ့အားသာဝန်ကြီးဌာနပေါ့နော်နှင်းလွယ်နေတဲ့ဌာနတွေအားလုံးပေါ့နော်စီရင်တရားရေးလုံမျိုးပေါ့နောက်ကကျွန်တော်တို့ဥဆောင်မှုပေးနိုင်တဲ့ကန်ဒီဒါကြီးဆိုရပေါ့ဒီနေ့ဆိုရပွဲနဲ့ကျွန်တော်တို့ရုပ်ချုပ်ရေးဦးစီးဌာန
ဒါတော့ကျွန်တော်RFA သတင်းတော်မတ်တီမင်းစင်တင်ပြတာပါ။မခင်ကြီးခုတော့ကျွန်တော်ဒီပတင်းကြီးကဗီလက်မီစက်ယုံပြဿနာလေးတင်ပြရအောင်နော်။ဟုတ်ကဲ့ပါ။အဲ့ဒီပတင်းကြီးကကြောင်မီလေးတုံးဗီလက်မီစက်ယုံစီမံကိန်းကိုကန့်ကွက်တဲ့ဒေသခံတွေတဲကဦးဆောင်သူတွေကိုရဲအင်အားနှစ်ယောက်နဲ့ဒီနေ့ဖမ်းဆီးဖို့ကြိုးစားတဲ့အတွက်ဒေသခံတွေနဲ့ရဲတပ်ဖွဲ့ဝင်တွေကြားမှာရုံးရင်းဆက်ခတ်ဖ
ဒီနေ့လေရုံးရင်းဆက်ငယ်ဖြစ်သွားတဲ့အခြေအနေလေးတွေ့လိုက်ရတော့လေအဲ့အင်္ဂယ်ဘယ်လိုဖြစ်ကြတာလဲရှင်ဒီဒါယူဆောင်ပြီးတဲ့ဘုံမျိုးကိုကန့်ကျက်တဲ့အခါကျတော့ကန့်ကျက်ရင်လည်းကျွန်တော်တို့ကအခုကြီးခဲ့တဲ့20တောင်းရေးပေါ့လေ
ตัวนั้นว่าเมื่อเช้าเนี่ยเราเรียนรู้สิ่งที่เป็นอะไรเนี่ยมีเรื่องนี้เนี่ยเอาเงินเข้ามาในตัวนี้ดีๆที่จะสามารถทุกคนเนี่ยรู้สึกจะเป็นอะไรได้ค่ะเมื่อเช้าเนี่ยนี่มาตัวนั้นเราคุยกันเนี่ยเราได้รู้สึกแบบนี้เลยอันนี้มาตัวนั้นสิตาบียนนี่ใช่ไหมตัวนั้นว่าเรียนรู้สิ่งที่เป็นอะไรไปถ้าเราเมื่อเช้าเนี่ยมาชนะทุกคนเนี่ยรู้เยอะขนาดตัวเราเข้าฟอร์ไลน์เนี่ยอาจจะดูดูว่ามาทุกคนเนี่ยสูงเนี่ยตัวนั้นเ
ก็เลยจะมาตัดเข้าที่ทั้งเยอะที่นั่นจะเข้าเจ้าชีวาเลยเจ้าหน้าที่งานนี้ที่คุยกันยาวบ่ดูว่าเรื่องเงินไปนี่อ๋อเจ้าหน้าเยี่ยมเลยอ๋อบ่ยาดีอะไรสิเลยคุยกันสิเลยเจ้าหน้าที่เดียวกันเจ้าหน้าที่เจริญเป็นจริงเจ้าหน้าที่ยังอะไรกันเลยเนี่ยยังอะไรกันเลยเช่นมาเจ้าหน้าที่อะไรเนี่ยมาหน้าเยอะใช่หรอเจ้าหน้าที่เงินที่ตัวมันเนี่ยสุดเลยเจ้าหน้าที่งานยาวกว่าขัดขัดดีอยู่แล้วอย่างเยอะคุณเงินที่ตัวมันเนี่ยเจ
ไม่รู้วิ่งดูจันทร์อันนี้นี่ครับผมกลุ่มนี้ยืนยันที่อะไรตัวละมุ่งเจ้าจันทร์ที่ได้การนี้มาแค่ที่จุดนี้อะไรนั่นก็ได้ที่จะที่ยืนยันแล้วดีแต่จันทร์ที่เสียนที่อะไรเจ้ามีเนี่ยมาเดียจันทร์ที่มาไม่ยอมตายอันนี้เจ้ามาอยู่ในช่วงนั้นดูที่ได้การนี้เนี่ยผู้มุ่งนี่เนี่ยตรงนี้ดูที่ได้การนี้มามีจะชื่อเรื่องเดียวข้างล่างลงสุดเลยจันทร์ที่ว่าไอ้นี่ครับดูสิสาธุดีกว่าจันทร์ที่ว่าตายแค่เด็กไอ้ตายที่เอาน้ำมาจันทร์ที
ยังไม่มีเนี่ยเอามาสักคนหนึ่งนี่เนี่ยจันทร์รู้ว่าพอเดือนสิบเอ็ดนี่ที่อาบุรุษรู้ว่าเดือนนี้กูเรียนงานลาบเยอะด้วยจ้ะเยอะเลยค่ะจ้ะเจ้าจันทร์รู้ว่าเมื่อสิบปีเนี่ยไม่เข้าบ้าบุญจันทร์รู้เลยอะไรสูบบุญไม่เข้าบ้าบุญจันทร์รู้ดีด่าลีบุญเจ้ามุจันทร์รู้ตากระดาบจันทร์รู้ว่าดีตรงนี้จะตั้งกระดาบเลย อะไรเดียวคู่กันนี่จ้ะเดียวจันทร์รู้กูอยู่อะไรตะโกนอยู่หรือเปล่าจันทร์รู้อะไรเดียวคู่กันนี่จ้ะเดียวจันทร์รู้กูอยู่อะไรตะโกนอยู่หรือเปล่าจันทร์รู้ดีด่าลีบุญเจ้ามุจันทร์รู้เสียงยามีเรื่องอะไรน่ารักอุ้งคนนั้นเดียวน่าจะยืนยันอะไรจันทร์รู้ดีเจ้ามุจันทร์รู้เสียงยามีเรื่องอะไรน่ารักอุ้งคนนั้นเดียวน่าจะยืนยันอะไรจันทร์รู้ดีเจ้ามุจันทร์รู้เสียงยามีเรื่องอะไรน่ารักอุ้งคนนั้นเดียวน่าจะยืนยันอะไรจันทร์รู้ดีเจ้ามุจัน
จำนวนเยอะอยู่ว่าคุณมาเต็มที่แต่อันนี้ก็ช่วยเลยตัวจังยืนยันอะไรเจ็ดที่ช่วยช่วยกูมีแต่มาจำนวนช่วยเหลือน้องนี่เลยคุณมีอะไรที่ไม่รู้เลยดีจำนวนเยอะอยู่ว่าคุณเลยทั้งคนเลยมีเพื่อนคนเลยดีจำนวนเยอะอยู่ว่าคุณเลยทั้งคนเลยมีเพื่อนคนเลยดีจำนวนเยอะอยู่ว่าคุณเลยทั้งคนเลยมีเพื่อนคนเลยดีจำนวนเยอะอยู่ว่าคุณเลยทั้งคนเลยมีเพื่อนคนเลยดีจำนวนเยอะอยู่ว่าคุณเลยทั้งคนเลยมีเพื่อนคนเลยดีจำนวนเยอะอยู
ရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာတမ်မတော်ကနေပြီးတော့တင်ထားတဲ့လေယာဉ်အေကပေါင်း1300ကျော်တွေကအတုံးပြုပေးထားတဲ့မြေတွေပြန်ပေးဖို့နဲ့အတုံးပြုထားတဲ့မြေတွေအတွက်ကိုလည်းထိုက်တန်တဲ့နေနာကြီးပေးဖို့ဆိုပြီးဒေသခံတွေတောင်းဆိုနေပါတယ်ဒီအကြောင်းကိုကျွန်တော်RFA တင်တော်ကိုမင်းသိအောင်ဆက်ပြီးတင်ပြပါလိမ့်မယ်ခင်ဗျာဟုတ်ကဲ့ရခိုင်ပြည်နယ်ကြောက်တော်မြို့ရဲ့ရှေ့ဘက်ကလက်မ
ပြောပါတယ်တယုံထားတဲ့မြေတွေကအေကာဘောင်900ကျော်မှာစာကခါကိုတက်မှာခမာယာသွန်ခွန်လေးခမာယာသွန်ခွန်ကတည်ရင်ကအစအဦးတွေဆောက်လုပ်ထားပါတယ်ကျန်တဲ့အေကာဘောင်400ကျော်မှာတော့ဘာအစအဦးမှဆောက်လုပ်တာမရှိပဲလေယာဉ်မြေတွေအဖြစ်နဲ့တက်မတော်ကတောင်သူတွေကိုပြန်လည်ပြီးတိစားရှာခိုင်းထားတယ်လို့တောင်သူတွေကပြောပါတယ်အဲ့ဒီလေယာဉ်မြေတွေကိုပန်ဆိုင်ခဲ့တဲ့တောင်သူဦးရေတရား 29ဦးရှိပြီးအဲ့ဒီတောင်သူတွေဟာသူတို့ပန်ဆိုင်ခဲ့တဲ့လေယာဉ်မြေတွေကိုတက်မတော်ထံကနေပြန်လည်ခိုင်းရပြီးလောကနေကြတာလည်းဖြစ်ပါတယ်
Jamadoga Lokane, Igabon Lea Chasajo, Pianle Son Lapone, Janet Miri Dole, Nenaji Bibu, Down to Diana Seco Uzalonga, Jinji Dembat Downs with Tabime, Tujamu Machi Devau. Let Binkayare down to the Upide, Usain Changa, Kulo Biobare. ကိုယ်စီလေးခုနဲ့ဝန်ဆောင်ပြီးတင်ကြတာဆိုတော့နှစ်ပေါင်း24လေးနဲ့ရှိပြီကျွန်တော်တို့တင်ထားတာလေအချင်းချင်းကြပြီခင်ဗျဒါပေမဲ့ကျွန်တော်တို့ဘာတစ်ခုမှအကြောင်းပြန်ကြတာမရှိဘူးဒါကြောင့်ကျွန်တော်တို့ကဒီမြေကိုစစ်စစ်ပေါင်းတင်ထားတဲ့မြေတွေကသုံးပုံတစ်ပုံကိုပြန်ရပြီးတော့ပြန်တဲ့မြေကိုကာလပေါင်းခြင်းနဲ့ပြန်ရောရည်အနေနဲ့ရရှိနာပါနေရာမြေစီစီရေးကော်မတီကိုတင်ထားတယ်ဘာတစ
Nangano the Mada, Dudia the Madane, Nibido Lea Missy, a poetry, Timbia Radish, she gave a male, Jame Miaus or a Jojango, Diniti Bama Matiare Dre, New Legend, Consoni, the Locanzani Jarelo, Danduri Habjovari, Danduri Mashidemia Lemiri, Alum, I think Hangia the Lo, Yojing will let me agaraja, Midazu yet the year to a Lanzari Jabi, Turia Lemiri go Tamil Tangabe, Pianlanghaya, Locan Kajabare. Lea Mary Pianabo, Timbia Tanso Muri, Sinirago, Tamadoga, Tishi Dware, Eddie Tandurigo, Tamadoga, Sam Haro Bulo, Lathan Kayare, Tanduru Pide, Umambanyonga, Jobare. Takatin Matanoro, Tegao, Ten Sinel, Noeli, Arachanoropian, Loke, the North Townello Loke, Emma. Loto Ara, the Nordi, Ataka, Lugido, the North Arivari, Tendima, Taga Lugido, Taine, Mino, Mangaro, who, Mino, Kuhako, Lancha, and Monsu about the Norogo. ကိုလူတဲ့တဲ့ပြန်အခုတိကျချပြပြန်လုံနေရတယ်ကျွန်တော်တို့ကလုံလို့မရဘူးသူတို့ကငါ့မငါ့ရဘူးတဲ့ဒစ်တဲ့လူအသိတွေလောက်တာတောင်သူအတော်များများကတော့သူတို့ပိုင်ဆိုင်တဲ့လေယာဉ်မြေတွေအားလုံးတင်းယူတွေအထက်မှာပါသွားတာကြောင့်ခိုကိုရမယ်အရှင်နေတိရောက်ခဲ့ကြတယ်လို့သိရပါတယ်လေသိန်းခံတောင်သူတို့ဖြစ်တဲ့ဦးအောင်စောရှိကတင်းယူထားတဲ့မြေတွေကိုပြန်မပေးနိုင်ရင်ထိုက်သိမ်းတဲ့ရုပ်ကြီးကိုတော့
ဒီလေးရမရှိအိမ်ခင်မဲ့တစ်ခုကျန်တော့တဲ့ကျွန်တော်ညောင်မလိုက်ကြည့်ပါမယ်အသိခင်တဲ့မြေကအစောင်းလေးမစောက်တော့ဘူးသူကမှတ်တမ်းနေပါတယ်ပြည်သက်ချနေပါတယ်ကျွန်တော်တို့တောက်ဆိုတာကအခုမြေမဟုတ်ရင်ရိုကြီးနိုင်နာကြီးပေါ့အဲ့လိုပဲလိုချင်တယ်လို့ရခိုင်ပြည်နယ်မှာတက်မတော်အပါဝင်ဌာနဆိုင်ရာအချုပ်ကတင်ယူထားတဲ့မြေတွေအတော်များများရှိနေပြီးဒီကိစ္စတွေအပေါ်အစိုးရဘက်ကပြန်လဲစစ်စစ်တာ
Bumu Anera go Duyarelo, Pinel Hudogozaleriga, Biobari, Jodo Munega living Hantanguriga, Turia Miarigo, Pianlesson Lapone, Pianlesson and Jemashiri Lea Miri at Dogole, Titan at Yogeri Bibu, Asuyabaga, Alita San Yossi Genelo, Biobari, Kamia. Taro General Arafitan of Kumente on Timbia Daraba. Making you good general the Sua Tonsi. အသက်ကိစ္စနဲ့ပတ်သက်ပြီးတင်ပြရအောင်နော်ဟုတ်ကဲ့ပါ2018စက္ကူဘဏ္ဍာနှစ်အတွက်အစိုးရအသုံးစီရေးချက်ပြည်လည်း2000ဝယ်နေပါတောင်းခံထားတဲ့အပေါ်မှာဒီနေ့ပြည်အောင်စုလွတ်တော်မှာရှင်းလင်းတင်ပြပါရစေအရဖေတင်းတော်ကိုတရားထုံးကဆက်ပြီးတင်ပြမှာပါရှင်ဟုတ်ကဲ့အမျိုးသားစီမံကိန်းဥပဒေကျမ်းပါစီမံကိန်းလုပ်ငန်းတွေနဲ့ပြည်အောင်စုရဲ့ဘဏ္ဍာငွေအရသောဆိုင်ရာဥပဒေကျမ်းပါရှ
ဒီနေ့ကျမ်းမာရေးလျက်စနစ်လူမှုကာကွယ်စောင့်ရှောက်ရေးအတွက်ဦးစားပေးရထားတာဖြစ်တယ်လို့စီမံကိန်းနဲ့ဗန်နိုင်းဝန်ကြီးဦးစိုးဝင်းကဇူလိုင်လ23ရက်နေ့ကလွှတ်တော်ထံတင်ပြစင်မှာပြောကြားခဲ့ပါတယ်။အဲ့ဒီအတုံးစိတ်အထက်မှာတတိယအများဆုံးတောင်းခံထားတဲ့ကာကွယ်ရေးဝန်ကြီးဌာနကဒုတိယဝန်ကြီးဗိုလ်ချုပ်မြင့်ရွယ်ကအရင်နှစ်ဆက်ဘတ်ဂျက်ပုံမှုတောင်းခံထားတဲ့အခြေအနေကိုအခုလ
ကောင်းစက်ကောင်းစက်ချိုးလေးဘာနိုင်နေပြုပြီးခမန်းကြီးကိုရှင်အာရီတဲ့အားသက်ကုန်တော်မှာတိတိလေးပြန်သူမြေတောင်းခံထားပါကြောင်းတင်ပြပါတယ်သူတို့မြေတောင်းခံရခြင်းအကြောင်းရင်းမှာသောစက်ချိုးလေးနေပြီလာပြီနိုင်ငံဝန်ထမ်းတော်ဆောင်များကိုသူမြေလာတော့ကြောင်းထမန်းလူဝန်ဝင်မှာတရားနှစ်ဆက်ကုန်တော်မှာငါးပြေခွတ်တိတ်ခွန်ပြည်ရန်ဖြစ်တော်လေကျန်သုံးတဲ့များကိုရောလေတောင်းခံထားပြီမဖြစ်မနေလိုအပ်သည်ငါး
ဖြစ်ပါတယ်
ဒုတိယအများဆုံးကတော့လျှက်စစ်နဲ့စွမ်းဝင်ကြီးဌာနဖြစ်ပြီးချက်ပီလီရဲ့9950ကိုတောင်းခံထားတာဖြစ်ပါတယ်ဒီနေ့ရှင်းလင်းရမှာပြည်သူ့ရွေးကောက်ပွဲကော်မရှင်ဖွဲ့ဝင်ဦးစိုးရဲကလာမယ့်နိုဝင်ဘာလမှာကျင်းပမယ့်ဂျာပန်ရွေးကောက်ပွဲအတွက်ချက်တန်း1900ကျော်တောင်းခံထားတဲ့အကြောင်းတင်ပြခဲ့ပါတယ်ဒီတော်စုရွေးကောက်ပွဲကော်မရှင်ရဲ့2017နဲ့2019ဘဏ္ဍာနှစ်အော်တိုဘာလမှာစတင်မှာလ
ကျက်တန်းရှေ့ရနေဆက်ရှစ်တက်မှာ၃နှစ်တက်တိုင်းဒီသားကြီးပြင်းနေခရံညွနဲ့ကော်မရှင်အဖွဲ့ဖွဲ့ရုံများတွေ့ကျက်တန်းခါးခေါင်၄၀၀ဆက်သုံးတက်မှာ၈၀၀ညနေကြားပြရွေးကောက်ွယ်အတွက်ကျက်တန်းထောက်900လေးဆက်သုံးတက်မှာ၈၀၀ညချစ်တဲ့အတွက်စုစုပေါင်းတက်မှာ၃၀၀မှာကျက်တန်းမှာ၈900လေးဆက်သုံးတက်မှာ၈၀၀ညချစ်တဲ့အတွက် ဆိုရတော့ဒီကြက်ပီလီယံ2600ရှိတာကြောင်းလူငွေဟာကြက်ပီလီယံ9000နီးပါးရှိနေပါတယ်အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးတန်းစိုးဘောကပီတာကလူငွေပြမှုအပေါ်မှာစိုးရိမ်မိတယ်လို့အခုလိုပြောပါတယ်အခုကတော့ပြီးပြီတယ်ဘတ်ဂျက်လူငွေကများတော့များလာတယ်ဘာလို့အခုလေးတောင်900ဆိုတော့9000ပါဝင်ကြီးဖြစ်လာတော့ပေါ့ဒါတော့ကျွန်တော်တို့အစိုးရတက်ဆာကတော့ ဒီဝိဒ္ဓနာသုံးချက်ဝါးလေးလက်စနစ်ပြောင်းသွားတယ်ဆိုတော့အဲ့ဒီထက်မှပြောခဲ့တဲ့သမရာကြီးနဲ့မိန့်ခွန်းထဲမှာပါပါတယ်ဘတ်ဂျက်လုံဝေးကိုကျွတ်ကျွတ်ချချမယ်လို့ပြောခဲ့တဲ့ချက်ပါဒါပေမဲ့အခုကတော့ပြည်ပြည်နဲ့ဘတ်ဂျက်လုံဝေးကများလာတယ်ဒါတစ်ချက်ပေါ့နော်အဲ့လိုပဲဝင်လုံးဝေးရေ300လေးလည်းများလာတယ်အမှန်300လေးလည်းများလာတယ်ပြည်ပြည်များလာတယ်ဆိုတော့ဒီနေ့တော့ကျွန်တော်အနေနဲ
ဒီကနေ့ကျွန်တော်တို့ကိုတေကောက်ကိုတင်းစင်းနဲ့နားရည်လေးအဲ့ဒါကျွန်တော်ပြန်ဆွလှည့်ဖို့နေကြံနေပြီးတော့မယ်လို့လည်းသိရပါတယ်ပြည်သူပြည်သားမယ်လို့လည်းသိရပါတယ်ပြည်သာစုအဆင့်အဖွဲ့အစည်းတွေရဲ့ဘဏ္ဍာငွေရာသုံးဆိုင်ရာဥပဒေကြမ်းပါရှားငွေသုံးငွေတွေနဲ့ပတ်သက်ပြီးမနက်ကြမှာကျန်တဲ့ဝန်ကြီးဌာနတွေကထပ်မံတင်ပြကြမှာဖြစ်ပါတယ်ခင်ဗျာ ရဖေသတင်းတော့ကိုတီဟာထွန်းရဲ့တင်ပြချက်ပါရှင်ကိုနေကျော်ရဲ့ခုတော့ဒီမလေးရှားနဲ့အိန္ဒိယကချင်းတိုင်းတိုင်းနဲ့ပတ်သက်ပြီးတင်ပြဖို့နော်ဟုတ်ကဲ့ပါအဲ့ဒီမှာဒုက္ခသည်လျှောက်ထားတဲ့ဒီချင်းတိုင်းရင်းသား၅တောင်းကျော်ကိုကုလသမဂ္ဂဒုက္ခသည်များဆိုင်ရာမှာမင်းကြီးရောင်းနေပြီးတော့ဒီနောက်နှစ်ကျရင်သူတို့အိမ်ပြန်ရမယ်ဆိုပြီးဆုံးဖြတ်လိုက်တဲ့အတွက်ချင်းနိုင်ငံရေးပ
ဒီယူနီစီယာကုလသမဂ္ဂတို့ကတည်းကမှာမင်းကြီးယုံကနေပြီးတော့ပြန်လွတ်ဖို့အတွက်ကိုပြင်ဆင်နေတယ်ပေါ့လေဘလို့များသဘောတရားများထုတ်ပြန်ရထုတ်ပြန်ရတဲ့ကိစ္စနေပတ်သက်ပြီးတော့ဘလို့များထုတ်ပြန်ရတာလဲသိကြတယ်ဗျာအယူနီစီယာကနေပြီးတော့ကျွန်တော်ကဟိုပြန်ပို့ချင်တဲ့ပုံစံမျိုးပေါ့လေအဲ့ကျွန်တော်ကဒီချင်းပြည်နယ်ကအလုံးစုံအဲ့ချင်းနေတဲ့အနေထားကိုရောက်နေပြီပေါ့လေကျွန်တော်မလေးရှားမှာ
ဆိုရှင်ဒီတကယ်ကိုအောက်ခြေကအနေထားကိုတပ်ပေါင်းစုံတမ်းနေပြီးတော့ဟိုလေ့လာပြီးတော့မှတုံးတက်တဲ့ဆုံးဖြတ်တဲ့ပုံစံမျိုးချင်းမနေဘူးလို့ကျွန်တော်ကဟိုယူဆတယ်ပေါ့ကျွန်တော်ချင်းပြနေတောင်ပိုင်းမှာဆိုရှင်လည်းပဲလွန်ခဲ့တဲ့နှစ်သုံးနှစ်လောက်ကနေပြီးတော့စက်တိုက်စုတလို့စစ်ပွဲရဲ့စီတဲ့တွေပေါ့လေဒီ ကိုကြည့်လေးရောက်မဟုတ်တော့လေပဲ။ဟိုညီမျိုးစုံနဲ့ဒီ institution တွေကိုအတုံးပြုပြီးတော့မှာခွဲခြားသက်ဆံမှုတွေ။ဟိုလူခွင့်ချုပ်ဖို့နဲ့ကျွန်တော်ဟိုဒီနေ့ချင်းကျွန်တော်ရှိနေသေးတာပဲ။ဆိုတော့ဒါတွေကိုကျွန်တော်ထွက်တဲ့ခါမှာဟိုတို့ရဲ့ဆုံးဖြတ်ချက်ကကျွန်တော်အထွတ်အထိပ်ချင်းကျင်တဲ့ဒီနယ်လုံးချင်းနေပြီဆိုတဲ့အနေထားကဟိုဆောင်းနေသေးတယ်ပေါ့လေ။ယူဆလို့အဲ့လိုကျွန်တ
ဒီကတော့မြန်မာစုကတော့ဒုက္ခကြီးအတွင်ကိုပြောင်းကာလမတန်ချင်းပေါ့ဗျာတချို့တွေကြတော့ဟိုကိုယ်စိတ်ကလေးကပေါ့ဗျာတချို့တွေကြတော့မထောင်မစံပိုင်းလို့ဒီ
เราอุมาสุรุษิมเลเซียมาสุรุษิงคูตรงตอนนั้นเราเจนเดอร์สุริฮัมฮาบอดิเช่นใดนั้นก็ได้ยาผมไม่ใช่ไม่เช่นใดเช่นปีเนี่ยเปลี่ยนอะไรสุรุษิงอ๋อเจ้ารู้ปลุกยาสิ่งบุกยาชิมเลยเจ้าเออไม่ใช่ไม่เปลี่ยนอะไรสุริฮัมฮาบอดิที่อาเจนบอดิเออไอ้ดูที่อาเจนก็เราเจนเราลดเจ้าเจนเราไม่เช่นใดกูบอดิเออเจนเราเพิกก็เราด่ากันยืนกูเจ็บปุ๊บเลยหาด่าเราตัวยูเอ็นมาเลยเว้ยตัวเย นอกผู้เรตัวเจ้าเนี่ยชี้เช่นเดียวแล้วคุณลองนี่เรื่องสิมาบอกสุยาสักเล่นหาเจ็ดเดือนสุดของสามเดือนนี้นะอู้สุราสุยาเนี่ยมีอยู่เองกันเนี่ยอยู่รอบตัวโอ้ที่ดึงกูเปลี่ยนผู้เรื่องชี้เช่นเราเป็นสุยาไอ้ดูที่เสียเส้นบอกอะไรมีอยู่ในสุรุษีเองเนาะยี่กากาเราตัวว่ามีสมุทรเจ้าเราผู้เราดูเลยเราดีตัวมาทำงานขำมือเลย ใช่ไหมตัวเปลี่ยนลายเนี่ยสุริฮักกูตัวลายเช่นเนี่ยสุริฮักมิวตุกูเรนี่รำมีอ่ะตัวมาไอ้ดีตัวเช่นเต็มที่เนี่ยตัวทุกที่ยากาเนี่ยกูเปลี่ยนปุ่ยอยู่หนึ่งปีอยู่เลยตัวตัวนู้นก็บางช่วงตัวทะเลสุริฮักตาลีก็คงนุ่งพิชินดีดีละเนาะอะไรวะโอ้ดีเนี่ยเนี่ยถ้ามาพิชินดีดับพิชินเลยดับพิชินเนี่ยสุริฮักก็โอ้ร้องยังไม่ได้ไงสุริฮักก็เอร่ากันเนี่ยคุณทุกคนแล้วตัวเปลี่ยนลายลูกชิ้นดีมาไอ้ยังนุ่งมาเสียเนี่ย
ဟုတ်ကဲ့ပါခုနောက်သတင်းစီစဉ်သူပြပိုင်းကိုတက်ဆက်ပြရအောင်ရှင် တရင်တူတရပိုင်းကိုတော့ဥညေရင်ကျော်နဲ့ဒေါ်ဆန်းဆန်းတင်တို့ကတင်ပြမှာပါရှင်ဟုတ်ကဲ့ပါလာမယ့်တနင်္ဂနွေနေ့မှာကျင်းပမယ်ကမ္ဘောဒီးယားနိုင်ငံကအထွေထွေရွေးကောက်ပွဲကိုနိုင်ငံပေါင်း50နိုင်ငံကစောင့်ကြည့်လေ့လာသူ200ဆယ်လာမယ်လို့အစိုးရအရှိတူကပြောပါတယ်လေ့လာသူတွေထဲမှာဥရောပပါလီမန်အာရှနိုင်ငံရေးပါတီများနိုင်ငံကကွန်ဖရင့်ရှန်ဟိုင်းကော်ပိုရေးရှင်းစတဲ့အဖွဲ့အစည်းတွေ
Nangaka Conference Ne, Shanghai Corporation Uha, you call with Sanji Lilai, a poet city Mahobe, a two repeated Elo Australian Nanga, Griffith Tekatuga, Katiga Tuga Pivare, Camoria Nangama, Diga Daikan Party, Petin Kangayare Dre, Nangama Nippon Tonsejo, Anayaga, Leshi Winijo Honsambe, and Ayame, look, you sat Hava, come here. Lao Nanga, Yalas Simangi, Yigara, Chupalu, Yakunaya, Loma, Yel, Milbabi, Lusakoya, the Sonyala, ดูต้นหนองโจ้เลยยี่บอกเกษตรยิ่งสร้างยิ่งจริงเลยลูกที่ตัดชีวิตตอนนี้มาพบยาบาลเลยยี่บีดูกันเลยนัดท่องเชียร์โจ้กูยี่เบลุยาเปล่าช่วยเบบีลูกเบียนเอ๋อช่วยมือกูกับบีเบียนจิงจามส์ตื่นสายกันยี่บาลเลยก็เลยทำกับเซิงกันซามาโร่ที่ส่งเนื้อลุงอายุทัดตัวลับีต้องเสียเลี้ยวเปล่าส่งเนื้อมาเก้าอยู่ตรงยาอาเซโจ้กันลูกต้องมาท่องนี้มาเยี่ยมจงยาลามู ท่องอะไรนี่ว่ากูเกษตรทายาเลยลูกสาวเอ๋ตั้งกูเรียกท่านเนี่ยเราหนึ่งเงาปูมังที่สองนี่เนี่ยแต่ดูเขียงอ่ะสีนวลนวลยี่กาดาฮะแต่เนื้อหานี่ก็จูบเอาเขียนละบ้างเนี่ยพ่อแม่ก็กันด้วยสาวเอ๋ต้องเดียวเป็นเลยเป็นสายขังขนาดนั้นพอดีปูบีใครมามาเสียดีตัวแม่ลูกมาเลเซียนั่งใจวันจีไซฟูดินอับดุลลาห์ก็ที่กันเรียกอะไรไปเลยอันนี้ป้อนนี่จะต้องเดียวเป็นเลยเป็นมาเดียวหนึ่งเงามาเสียงลูกบีเนี่ยมีเช็ดทุนนี่ได้ใช่ไหมมาเ
ဒီကိုကျွန်တော်တို့ဟာရွေးကောက်ဝယ်စောင့်ကြည့်လေ့လာရေးအဖွဲ့အစ်စ်တွေမှာပါတယ်တရုတ်ဟာစစ်တမောင်းနဲ့တူတဲ့ကမ်းခြေစောက်တပ်သုံးရင်တွေကိုတောင်တရုတ်ပင်လယ်ကစွမ်းရင်ကျယ်တဲ့အိုင်နက်တွေကိုဆေးလွတ်ခဲ့ပြီးအဲ့လိုဆေးလွတ်ခဲ့တဲ့အတွက်လည်းအင်းကြီးနိုင်ငံတွေအတွက်စိတ်မသက်မသာဖြစ်စေရတယ်လို့မဟာတရားကပြောပါတယ်ခင်ဗျာ ဂျပန်နိုင်ငံတိုကျိုမြို့တောင်ဘက်ပင်လယ်ကမ်းရိုးနားမှာနိုင်ငံ30ကျော်ပူးပေါင်းပြီးပင်လယ်ပြင်ဆေးလေ့ကျင့်ကြပါတယ်နိုင်ငံ20ကျော်ကလစ်လာသူအဖြစ်တက်ရောက်ပါတယ်ဂျပန်အမေရိကန်တောင်ကိုရီးယားအော်စတြေးလျနိုင်ငံတို့ကဖြတ်သန်းမှုတွေထောက်လှမ်းရေးလေးရင်တွေကမ်းခြေစောက်စစ်သမားတွေဟာအမေရိကန်ကဥဆောင်ချမှတ်ထားတဲ့လုံခြုံရေးဆိုင်ရာမူဝါဒအစီအစဉ်ရဲ့အစိတ်အပိုင်းတစ်ခုဖ
ဒီကျူလိုက်ပါတယ်ပုံမှန်ပေးနေတဲ့အလုပ်အားရအလိုက်ရတွေအပြင်တစ်နှစ်ကိုနောက်ထပ်10ရက်အထိခွင့်ပြုပေးရမယ်လို့ပြဌာန်းလိုက်တာဖြစ်ပါတယ်
ကျန်ဖက်ခံသူတွေအတွက်အလုပ်ထိခိုက်မှာကိုစိုးရင်ပူပန်စရာမလိုအောင်ပံပိုးပေးတဲ့အစီအစဉ်ဖြစ်တယ်လို့လည်းဂရင်းပါတီအမတ်လော်ဂျီကပြောပါတယ်ခင်ဗျာကနေဒိုနဲ့ တန်ချိန်တန်30ကျော်တင်ပို့ပါတယ်ဒါကြောင့်ဗီယက်နမ်ကတင်သွင်းလာမယ့်ကွန်ပျူစီ3မျိုးကိုနောက်ထပ်20ငါးရာခိုင်နှုန်းအခွန်တိုးခောက်ဖို့စဉ်းစားနေပါတယ်တတိယစီစဉ်ဒုတိယပိုင်းမှာရှင်လွတ်လပ်တဲ့အာရှတိုင်း RFA ရဲ့ဆက်လက်တန်လှည့်နေပါတယ်ကဲကိုနေတို့ရဲ့အခုတော့ဒီတဘာဝပတ်ဝန်းကျင်နဲ့ဆိုင်တဲ့ ဒီပျက်စီးလာတဲ့အတွက်ရေရှည်မှာခီးသွားလုပ်ငန်းထိခိုက်လာမလားဆိုတာကနေစိုးရိမ်နေပါတယ်ဒီအကြောင်းကိုတော့ကျွန်တော်RFA သတင်းတော့ကိုကန်တာတင်ပြပါလိမ့်မယ်ခင်ဗျာဟုတ်ကဲ့အင်းလေးဒေသကတဘာဝပတ်ဝန်းကျင်နဲ့ဇီဝမျိုးစုံမျိုးကွဲတွေအင်းလေးကန်ကိုမိခိုနေတဲ့တိုင်းသားတွေရဲ့လူနေမှုဘဝအစရိုက်မြင်ကွင်းတွေဂျီဘိုဇီးနဲ့ရေလေဖောင်တော်ဦးဖျားပါဝင်ရိုးရလက်မှုလုပ်ငန်းတွေ
ဒီတာကဏီတော်ဝင်ငွေနဲ့လောက်ကန်ခွန်လန်းနေဖို့မူရရှိလာခဲ့တာဖြစ်တယ်လို့ဒီတာကဏီကပြောပါတယ်။ဒါပေမဲ့အင်းလီကန်ဘဝင်းကျင်မှာရှိတဲ့ရေဝီရီနဲ့ဒီတာတွေနဲ့တောက်တောင်တွေမှာတိခေါတာတွေနဲ့တောင်ရလုပ်ငန်းတွေကြောင့်တိတော်ပြုံးတိမှုတွေဖြစ်ပေါ်လာတဲ့အတွက်မိုးရင်းကာလမှာဆိုရင်တောင်ကြားရေနဲ့ပါလာတဲ့အနေရီဟာအင်းလီကန်နဲ့ကိုပို့ချတာကနေ အင်းလီကန်အတွင်းမှာနှုံးနေမြင့်တက်လာပြီးနွေရာသီမှာရေခမ်းချောက်တာတွေနဲ့ပါကြုံလာရတယ်လို့အင်းလီကန်ထဲမှာနေထိုင်ကြတဲ့ဒေသခံတွေကပြောပါတယ်။ဒီလိုရေခမ်းချောက်မှုတွေကြောင့်အာရှမှာအထင်ကြီးဖြစ်ပြီးခီးတော်တွေစိတ်ဝင်စားမှုများခဲ့တဲ့ရေပေါ်စည်းဟာပြက်ကွက်သွားခဲ့ရပါတယ်။ဒီလိုရေပေါ်စည်းပြက်ကွက်သွားတာနဲ့ပတ်သက်ပြီးအင်းလီကန်ဖောင်တော်ဦးဖျားမှာ 2,600ရောက်မှာမှာအခုကရေချောက်ခမ်းမှုနဲ့ပတ်သက်ပြီးတော့အဲ့ရေပေါ်စည်းကလည်းရေပေါ်မှာမဟုတ်တော့ဘူးကုန်းပေါ်ဖြစ်သွားတော့အဲ့တည်းလည်းစိတ်ဝင်စားမှုနယ်သွားတယ်လို့ကျွန်တော်ထင်တယ်ရေပေါ်စည်းကခရင်းဆိုရင်အများအားကြီးတယ်ညာနေဆိုရင်လည်းညာနေအလိုက်ပေါ့ငားရဲ့တစည်းလည်းငားရဲ့တစည်းရှိတယ်ပြီးတော့ငားရဲ့တစည်းမဟုတ်ရင်လည်းဒီနေ့စဉ်ဈေးဆိုတာတန်ငါးဈေးပေါ့တန်ငါးကြီးလိုအ
ကျွန်တော်တို့ပြရတဲ့နေရာကဖရိုဒင်မားကတ်မဟုတ်ဘူးကုန်းဘောဖြစ်သွားပြီအဲဒါကြောင့်အဲ့ဒီနေရာလာလို့ရှိရင်အဲဖရိုဒင်မားကတ်ဖရိုဒင်မားကတ်ဆိုတော့မေးကြတော့ကျွန်တော်တို့ပြတဲ့နေရာကဖရိုဒင်မားကတ်မဟုတ်ဘူးကုန်းဘောဖြစ်နေတော့သူတို့သိမကြည့်နေတော့မကြည့်နေကြဘူးပေါ့ဗျာတဘာဝပတ်ဝန်းကျင်ပျက်စီးမှုကြောင့်ပြောက်ွယ်သွားတဲ့ရေပေါ်စီးပြန်လဲအသက်ဝင်လာဖို့အစိုးရအဆက်ဆက်
ที่อะไรนั่งอย่างนี้ได้หูยินด้วยกูจะดีกูจะงานกูจะช่างฟิลิปปินส์มาเยี่ยกูจะช็อตถ้าว่ากูจะช็อตเพลินไปหรอไอ้ชิ้นนั้นตัวลาจิยาเราอย่างนั้นหลับไปวะไอ้น้องลุงเอเนี่ยวันนั้นแต่เมื่อเราสู้อะไรเช่นตัววันนี้ที่เราจะบ้าจนเราเต็มยากเลยจนเราไม่รู้มันมีหรือเปล่าแต่จนเราโปรเจกต์ทุกคนเนี่ยจนเราที่เราบ้าไปแบบนั้นไอ้ชิ้นมันจีบเราจนฟีดสู้อยู่หนึ่งมาเป็นแบบมาเป็นแบบลูเล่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 พี่ว่าชีข้างหน้าเนี่ยป่าเนาะจนเราโปรเจกต์ทุกคนเนี่ยจนเราเต็มยากเลยแล้วไอ้มาเลยถ้าเขาเนี่ยพอปองมาเก็บว่าคือมาเลยพี่เนี่ยไม่สู้ชิ้น เอ็นอาร์เอชที่เราดีดูแลหาเรียกเช่าตัวเนี่ยแต่จะบอกว่าไอ้ชิ้นที่เราที่มาช่วยเหลือที่เราดูแลย้อนหายหาเรียกชีวะไอ้รอไอ้อะไรที่มันเพียงพอทุกเมื่อส่วนเนาะที่ตัวเนี่ยตัวเลี้ยวเท่ากับที่เราผมเชื่อมีตัวกับมุ่งเป็นประมาณที่มีรถด้วยกับทุกคนเนี่ยทีนี้คิดตัวอย่างที่มาเราเชื่อตรงที่ดาวกูคิดตัวลายมือฮะลีเซียกันน้องที่ชอบจัดตัวเลี้ยวเขาตอนนี้คิดตัวลงเงินชนิดกับเปียวอะไร ถ้าหากในงานเช่นนี้เนี่ยอยากดูรู้สึกว่ามูลค่าของเพียงใดบีแล้วไม่คิดว่าอยากดีพิจารณาในการละมารอคิดว่าเรื่องมูลค่าอย่างไรไม่รู้มีอะไรในใจบ้างเลย
ဒီတော့ဌာနကတော့အင်္ဂလိပ်ကံပတ်ဝန်းကျင်စိမ့်လန်းစီဘူးတဘာဝတော်တွေထိန်းတာတပင်းနေပြန်လဲတူးချက်စိုက်ပြူတာရင်းနှီးမြေစီတော်တိုက်စားမှုကိုထိန်းတာဒီသာခံပြည်သူတွေကိုအတိပညာပေးတာတောရင်တလိပ်ဆန်တွေကိုထိန်းသိမ်းတာစားတဲ့လုပ်ငန်းတွေလုပ်ကိုင်နေတယ်လို့ဌာနတာဝန်ရှိသူတွေကပြောပါတယ်အင်္ဂလိပ်ကံကြီးအားစနစ်မပြည့်စုံဘူးဆောင်ရွက်နေတာတွေနဲ့ပတ်သက်ပြီး ဒီဒီပလိုမတ်အင်နီရှီတစ်ဗ်ဆိုတဲ့ယူဝီလက်ထင်းသိမ်းရေးစီမံကိန်းဒီပေါ့နော်နောက်အခြားပေါ့နော်ဒါမှကြာသေးခင်ရမှာဒါနော်ဝေနိုင်ငံအထောက်ပံ့နဲ့ အကျယ်ဝင်းကတော့နှစ်ရာချောက်တက်သမခုနှစ်စတူရန်မိုင်ကျဲတယ်လို့ဆိုပါတယ်အင်းလီကန်တော်ရန်တိရစ္ဆာန်ဘေးမဲ့တော်ဟာဆိုရင်2003ခုနှစ်မှာအာဆီယံအမွေနှစ်စည်းရုံးဝင်ဖြစ်သတ်မှတ်ခံထားရတယ်လို့အင်းလီကန်ဘေးမဲ့တော်ပါဝင်အင်းလီကန်ရေဝီရီလက်ဧရိယာတွေကိုယူနက်စကိုအဖွဲ့ကြီးရဲ့အတိမတ်ပြုအင်းလီကန်ဇီဝနယ်မြေအနေနဲ့2009ခုနှစ်မှာသတ်မှတ်ထားတာဖြစ်ပါတယ်ဒါအပြင်ဆောင်းတ
Tilu the Bawati Agani, less on in a Peter in Likan Pawijin Dita, Jiwi Letori, Tamamapia Sisi Buguro, a Suyan Dita can be Duri, in Likan go me to be Siwashani Daraturi Alunga, who won't Bawin Samya Jaya Mapi Parekna. RFA Dinda Kukanta Tindia Doravashi, my Kuro Sawan be once again white season go Tindia Bibula, or Pare, Piba Samashi, Nisanga, Tindia Tarawa. Tidabama, January, Trinza Riga, Nemaza, Loya Mari, Jango. Okay. Minglawa, Jane Samina de Kuma, Tudu Jaja Gonzi de Kugu, the Kara Pelea Bari, Tu Gonzi Adiluva, a Tessalini Yue, Yajali Gu, Jenga the Amurin, Tiamu Mashi the Dre, Kayakan Shimida Zuma, the Dinza Shilin Way below, de. တော့တဲ့ရှင်တွေတော့ဘလို့နားလေလိုက်ကြမလဲမသိဘူးကိုရင်းကတော့အထစ်တလန့်ဖြစ်သွားမိတာအမှန်ပါပဲကလေးတယောက်ကိုရိုက်ညက်တာမထီရောက်လို့ဆိုတော့ဘလို့ပါလဲကလေးကိုနာနာချင်းချင်းထီရောက်အောင်မရိုက်နေရကောင်းလားဆိုပြီးမိဘတွေကမကြင်မနှက်ဖြစ်လျော့သလားဘလို့ကြီးပါလိမ့်ဆိုပြီးလူတည့်ရဲ့တွင်မိပါတယ်တရင်ကိုဖတ်ကြည့်တော့မှဆလေးမြေရွယ်ကလေးရိုက်ခံရတဲ့အတွေ့မိဘတွေကမကြင်နဲ့ဒီတော့တာဝန်ရှိသူတ
chi, and our womachin and loo, me by riga, but in our shilling wello dago. But in a jago, chungi nine chungi lido, the cho chaledri, milduara gatamu, a mo suri at dongo, chinin taking matonai dagatamu, a jump and yoja, machine link to our babe. Tea jows in Nayaga, Sanya's in Samiana to choma, Majagina to yade, Saga a don't know to chew a jow, when poaching labade. But Tamata Kuga, Gauzi the dear mabe, be that no oo, Tuma shedwin, says that cajin jow, de la swap, and open empty, de. Tuma atoma domate pitago, Dima a jay biomini roavu, Pinyashin yi mia piaga, Tuma sura, Namabara zagadoma hote jow, apa ombio, lepo on yi javi me, Namasan is in siari, Bulo nama trinchini maro, Pionili, Moyon shimawa, Dido, an obernansuri atom jome, Piobiasi. But is in Rio, an obernansura, Jalaido, Bluni vadale, Banansuri atonguyo, Jabu. Debeguyo, Senzabu Badala, Nema Adomyamia, Banansura ne, Makansura, Jabu, Tombu, Yobuja Mawa, Banansurago, Tibana, Makansurago, and Makan Satakin, Donta Jabari, Tibana Lu Sureka, Tilu Niva Lu, a Debe Yabari, and Makansuraga, and Omago Lu, a Debe Shira, Pija Mawa, Bananga, Lu Niva, Makanga, a Lu and Jusuri, a Debe Nebo. An open answer yin, an oyam yaw bawu, an o lu niba lu, a debe yavari,
အမခန်းလို့ဆိုမှအံအောလို့ကိုအတော်မတတ်နိုင်ဘူးလို့အတိတ်တွေဆောင်ပြီးတရင်ရေးသူဘာသာပြောင်းခြင်းတဲ့အတိတ်ပဲရောက်ပါလိမ့်မယ်ကိုဘာသာစကားအတုံးနှုံးမိမယ်အတိတ်ဘဲကိုမစင်မကျင်မဲကြားဘူးနာဝနဲ့ပြောမိရေးမိရင်လမ်းချော်သွားတော့တာပေါ့နောက်တရင်တစ်ခုကိုလည်းနားဆင်ကြည့်ပါဦးကမ္ဘောဒီးယားဟာမြန်မာအတင်းကိုဥဆောင်ကို ခွင့်ပြုပေးလိုက်ရသည်တဲ့ဒီသတင်းအရေးသားကိုကြားလိုက်တော့ရောတော်တော်ရှင်တို့နားမှာဘယ်လိုနေပါသလဲမြန်မာစကားမြန်မာစာစစ်စစ်လို့ခန့်စားရပါသလားကိုယ်တိုင်ကတော့မြန်မာစကားမြန်မာစာမပီတာလေခြင်းလို့ခန့်စားရပါတယ်ဥဆောင်ကိုခွင့်ပြုတဲ့အင်္ဂလိပ်ဘာသာမှာတော့အလောင်းလို့သုံးကျင်သုံးမှာပေါ့သူစာသူ့ဘာသာတလီကိုကိုမြန်မာစာမြန်မာဘာသာကြတော့ကိုယ်တိုင်ခံရတာကိုယ်တိုင်ခံရတယ်လို့ရိုးရိုးပြောခြင်းပြော
ကျွန်တော်တို့ကဘာသာပြန်သုံးနေဖို့မလိုဘူးလို့ထင်ပါတယ်။ကိုသွင်းခန်ကိုပေးလောက်တော့တရင်ရည်သူလည်းတည်မှာပါ။အင်္ဂလိပ်သုံးနှုန်းရဲ့တရက်အသေးပေးဆွဲရပါသွားရတာအခုလိုကားပြားစကားသုံးမိပုံရပါတယ်။နောက်တစ်ခုဟောဒီတဲ့င်းကိုလည်းနားထောင်ကြည့်ပါဦး။ မကြသေးနေကဖာချာမဂဇင်းရဲ့လုပ်တဲ့အင်တာဗျူးမှာသူမရဲ့ခင်မောအပေါ်မှာဖောက်ပြခဲ့တာမှန်ကန်ကြောင်းပြတင်းအစိုးရလိုင်လီအဲလန်ကဝန်ခံခဲ့ပါတယ်။ဟေ့ဆိုတဲ့ရှင်များဘလို့သဘောရပါသလဲ။အစိုးရမလေးတယောက်သူခင်မောအပေါ်သူဖောက်ပြခဲ့ပါတဲ့နော်။ဘယ်နဲ့ကြီးပါလဲ။သူခင်မောအပေါ်သူဖောက်ပြခဲ့တာစကားလူကြီးအစိုးရကရောပြောနေစရာလား။သူငါငါသိပြီးသားပဲဟာ။သတင်းစာသမားတွေကရောပုံနှိပ်စာမျက်နှာမ
ตุ๊กเข็มมองอปอตุ๊กผ่องปะล่ะมะหุบ่าวตุ๊กผ่องปะล่ะกะตุ๊กเข็มมองบ่หุบเดตะชาตุเตียวๆเนบ่าตุ๊กเข็มมองมะติอ๋อตะชาตุเตียวๆเนผ่องปะล่ะเยจินน่ะบ่ากูเมียนมาตากูเมียนมาสกากูอลีมะท้ารอผ่องปะรูผ่องเปียนนูบะลูต้องหะแมมะติรออะคูลูอลื้นล้วยอ่อจ่อผิดกุนน่ะบ่มูละอังกฤษตะเด็งมาบะลูยี้ท้าเดมะติบ่าวเปจินเนตะเด็งกะตุ๊กเข็มมองโกตะสาผ่องมีจองผิดๆตุ๊กเข็มมองมะติอ๋อผ่องเปียนมีจองผิดเสียจ้องส
ตรงตะเดียมาสาเนซินตะมากองปิตาบุแค่ป่าเลยนี่สาเนซินตะมาที่ลาบิซุยิงกุซากุซะกากูปูปีกะยุไซซินซินเงี้ยๆเยมาดอกขาจะมาวะเอริโลกะยุตะไซซินซินเงี้ยๆเยมาเลยบาดาจาสาสะกาเนกุซากุซะกาอะยอๆอถุยๆผิดมะตั้วอ๋อช่องไหนมาวะ ကယုမဆိုင်မစင်ရင်လို့ကတော့စာနယ်ဇင်းဆရာတွေတင်မဟုတ်ပါဘူးပညာရှိလို့သဘောထားခံရတဲ့မြမရှိနေရှေ့ရဲ့ကြီးများလေကိုစာစကားကိုမယုမသိရေးတတ်တဲ့တာတကားရှိပါတယ်နိုင်ငံတော်ပိုင်ကျေးပွန်တင်စာကြီးမှာရှိနေတူကအမှုသေးတယောက်ကိုစားတတိပေးရထားတဲ့စာတွေကစာစုတစ်ခုပါနားထောင်ကြည့်ပါဦးနောက်နောင်တွင်မိသည့်ကိစ္စအဝဝသည်ကျမနှင့် သက်ဆိုင်ခြင်းမရှိတော့ပါကြောင်းနဲ့ဘယ်လိုတလွဲတချို့ဖြစ်နေရဆိုတာအစီရင်မခံတော့ပါဘူးကိုယ်တိုင်သာမြန်ကစားကြည့်ကြပါတော့စာပေမြင့်ပြီးလူမျိုးတင်ပါစေဒီမော့ဆောင်မရှင်မီစာတင်ပြတဲ့စာဝိုင်းပေဝိုင်းအပတ်စဉ်ခဏနေပဲဒီညစီစဉ်တွေရနာလိုက်ပါစေဟုတ်ကဲ့ပါဒီနေ့ညစီစဉ်ကိုတာဝန်ခံအေဒီတာဦးခင်မောင်ငိမ့်နဲ့အတူဒေါက်တာဆန်းတင်ကိုနေရင်ကျော်မခက်မာနဲ့ကျွန်မခင်ခင
ဒီနေ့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 ဒ
You have been listening to Radio Free Asia. This is Radio Free Asia.